ဆရာမတို့အားလုံးမင်္ဂလာပါလို့ကနေ့ဝတီထိုင်ကနေပြုလုပ်တဲ့လားစေစကဝိုင်းစီစဉ်ရနေဆရာမတို့အားလုံးကျေးဇူးပါတယ်။အာကျမနာမည်အမောဦးမြပါနော်။ဒီကနေ့ဝတီထိုင်မှာတတင်းထောက်ဖြစ်နေအလလုံးနေပါတယ်ပေါ့။ဟုတ်။ဆိုတော့ပထမဦးဆုံးဒီစကဝိုင်းမှာအလာရောက်ပါဝေဆွေးနွေးပေးတဲ့ဆရာမတွေနဲ့အာမိတ်ဆက်ပေးခြင်းနေပါနော်။အာပထမဦးဆုံးက ဆရာမလူမှုဖို့ပေါ့နော်သူကတော့ဒီအမျိုးသမီးအရေးမှာပါဝင်လှူရှာနေတဲ့သူတယောက်ဖြစ်တဲ့လက်ရှိမှာအရင်ကတည်းကတော့ဒီအမျိုးသမီးအရေးနဲ့ပတ်သက်ပြီးတော့တထဲဝဝေပါဝင်လှူရှာနေတဲ့သူတယောက်ဖြစ်တယ်ပေါ့နော်။ဟုတ်ကဲ့။နောက်တစ်ယောက်ကတော့ဆရာမရီရီပေါ့နော်သူကတော့ဒီဆင်းမြေပြည့်ဖြစ်တဲ့ဒီကရီနီပြည့်နယ်မှာဒီဆေးဘေးရှောင်တွေကိုဒီမြေပြည့်အထိပေါ့နော်တထဲဝဝေတိုက်ရိုက်ကူညီ
ကျေးဇူးပါ
group counseling mo di also lai bo no ma sit chaw ma so yin ta chu so o ai song chaw ya da mi ta su song chaw lai ya da re ta chu so ta tu mi le ba yaw yaw ma ti de lo shi de bo no a lo sait pai sa ya go chuma lo ho mit tin le a ni le bo no di group counseling mo no au su lai go chuma lo ka di sa ka wai lou pi lo ma di ni tait su mi pi de si si lou da lo shi de bo no da ga lo ta bai bo sait pai sa ya bo no naw kwa ba le so yin chuma lo ka ကျမတို့ဒီအမျိုးသမီးအဖွဲ့အစည်းတွေအားလည်းတီးတီးပေါ့နော်နေရာမတူတဲ့ဒေတာတီးတီးကိုရောက်နေကြတယ်အဲ့တော့အဲ့မှာကြုံတွေ့နေရတဲ့အကျန်းဖက်မှုတွေကြုံလာရပြီဆိုရင်ကျမတို့ကအရင်ကတော့ကျမတို့ women's day ဟောင်းလို့ခေါ်တယ်ပေါ့နော်လောက်ချုံအိတ်တွေပေါ့နော်အဲ့လိုစီစဉ်ခဲ့တာရှိတယ်အနာသိမ်းနောက်ပိုင်းဒီစစ်ဆောင်ရတော့ရောက်တဲ့နေရာမှာကိုယ့်အနီးဆက်ဆုံးပေါ့နော်အကျန်းဖက်ခဲ့တဲ့အမျို
ကျွန်တော်တို့ဒီအောက်စုလိုက်ပေါ့နော်ဟိုချိုအိမ်လေးကိုကျွန်တော်တို့စီစီပေးတယ်အရေးပေါ်ခေတ္တခဏလုံချုံလုံချုံနဲ့နေနိုင်အောင်ဒရက်စာဝန်နေရေးပြီးလို့ရှိရင်ခုနပြောမျိုးပေါ့နော်စိတ်ပိုင်းဆိုင်ရာတွေပြီးလို့ရှိရင်ကျမရေးပေါ့နော်ဆောက်ရှောက်မှုအခြေခံဆောက်ရှောက်မှုတွေကျွန်တော်တို့ပြီးတာရှိတယ်ပေါ့နော်အဲ့လိုနေဆောင်ရတာရှိတယ်ဒါမဲ့အရင်လိုတော့ပြပြဝါတော့ကျွန်တော်တို့မလုပ်ပေးန
case with Pirare, the Chosu in a jump and great jump and Mugasa Pidabo, such as Karimale, she did the Chuka, tomorrow young lady, you are a man, let the jump and move Pidabo, no, but they put us on the same Pirari Jamo. And look, Pirabi, so tomorrow, Kunap, your new Nanga, and the other, they are see you, Ochovi, a globe, get a chima, tomorrowga, Puni Pishin, a chima, or not, tomorrow, or a digab do chase every lower less, or a pussy, the KSB, or not, green is state police, a poor tomorrow chase every lower. Now, ကဒီတရာအုပ်ချုပ်ရေးပေါ့နော်ဒေတာတီတီမှာရှိတဲ့သူရဲ့ပါရဆိုင်ရာအဖွဲ့စည်းတွေရဲ့တို့ဟာတို့ရွေးချယ်ထားတဲ့အုပ်ချုပ်ရေးမှုတွေရှိတယ်ဒီတရာအုပ်ချုပ်ရေးအဖွဲ့နဲ့ချိတ်ဆက်ပြီးတော့မှအတန်းနိုင်ဆုံးပေါ့မြို့မီအတွက်ညာညာတာမှုရှိအောင်ကျွန်တော်တို့ကူညီဆောင်ရွက်နေတာတွေရှိတယ်ပေါ့ဒါတော့ကိုယ့်ရဲ့ကိုယ့်နီကိုယ့်ဟန်နဲ့ကိုယ့်ရဲ့တရားရှိကိုပြန်ပြီးတော့မှ
ဟုတ်ကဲ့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 
ဒီအဲ့ဒီအရင်လူမျိုးပေါ့နော်ဆေးဟောက်ဆိုရင်ဘူးမမတိအောင်လုပ်လို့မရတော့လို့မရတော့လို့ကျွန်တော်တို့ The chumbi key resolution.
ဟုတ်ကဲ့ကျေးဇူးပါပေါ့ဆိုတော့နောက်တစ်ယောက်အနေနဲ့ဆရာမတွေတူပြန်ပြီးတော့လက်ပေးချင်တယ်ပေါ့နော်ဆိုတော့ခုနကလည်းဆရာမစနစ်သွားတဲ့အထက်မှာဆိုလို့ရှိရင်မြေပြင်မှာအာမိခင်တွေဘယ်ဖြစ်ဖြစ်လူငယ်အမျိုးသမီးတွေဘယ်ဖြစ်ဖြစ်ဒီခွေးချပခံနေရတဲ့ဒီအာမလုံချုံမှုတွေဒီစိတ်ပိုင်းဆိုင်ရာတွေရောခန္ဓာပိုင်းဆိုင်ရာတွေမလုံချုံမှုတွေကိုအများ လို့မျိုးဆရာမကိုယ်တိုင်ကအမြင်ပြစင်တဲ့အခါမှာဆရာမအနေနဲ့အာကိုယ်တိုင်အခွင့်အရေးချုပ်ဖောက်ခံနေရတယ်လို့ထင်သလားပေါ့နော်ဟိုဘယ်လိုပုံစံမျိုးနဲ့ကြွတွေ့ခဲ့ရလဲပေါ့ပြီးတော့ဆရာမတွေ့နေရတဲ့ဒီစီဘေးရှောင်းအမျိုးသမီးတွေရဲ့အခွင့်အရေးချုပ်ဖောက်မှုမြင်ရတဲ့အခါမှာရောဘယ်လိုရေးဆိုင်ကြောပြ ခဲရလဲပေါ့เนาะဟုတ်ကဲ့ဆရာမရဲ့အတွေ့အကြုံလေးပြောပြပေးပါဦးရှင်ဟုတ်ကဲ့ကျွန်မကလည်းဒီအခုကလည်းစစ်ဆောင်တယောက်ဖြစ်နေရပေါ့เนาะစစ်ဆောင်တယောက်ဖြစ်နေတဲ့အတွက်ကြောင့်အခက်အခဲတွေကတော့လူများတွေကြုံနေရတဲ့အတိုင်းပဲကျွန်မလည်းကြုံနေရတာပေါ့เนาะအဲကျွန်မကတော့ဒီ လို့ပြောလိုက်ရတယ်အများကြီးပဲကျမနေတဲ့နီနာမှာတော့မတော်တော်များတာပေါ့เนาะတော်တော်များကကြာတချို့လေဆိုဟိုတီးတန့်သွားနေနေတဲ့လူတွေရှိတယ်တခါမှအလူများတဲ့လူတွေရှိတယ်။နောက်မှတချို့လေဆိုအများပဲပြုံမနေနေတဲ့လူရှိတယ်။ကြောင့်ကျမတို့မှာအဟာရတစ်ခါသွားမှဥပမာကလေးအတွက်အဟာရမုန့်နှစ်ဘူးသွားပေးရထားပါဒူးမဲ့နှစ်ဘူးသွားပေးမယ်ဆိုရင်ကလေးအတွက်ကတလားကြော်ကြော်စားလာဝဲရမှာအဲ့ခါကျတော့ကျမတို့ကဒီမှာရှိတဲ့တက
င်တခါလာလူပြီးသားနောက်တခါလာရှင်မလာတော့မှခကြကျမတို့ခကြဒီနီနာမှာရှိလူကျွန်တော်အမြဲတမ်းအသွားနိုင်အောင်တော့အဲသူတို့ကုန်မဲ့အချိန်လောက်ဆိုကျွန်တော်တခါပြန်သွားမှအာဟာရတွေပြန်တဝေးအမျိုးမျိုးလုတ်ဖြစ်တော့ဗောနော်ခကြအဓိကတော့ဒီစိတ်ပိုင်းဆိုင်ရာအပိစကားတွေပြောပြတယ်နောက်မှလူအပ်တဲ့အာဟာရတွေပန့်ပူပေးတယ်အစားရောကလေးတွေအတွက်ပဲဒီတစ်နှစ်တာအတရက်တာ activity ပေါ့ game လေးတွေသွားကစားပေးတယ်အကလေးတွေပြောစရာလေးတွေသွားလုပ်ပေးတော့ဒါမဲ့ဒီနောက်ပိုင်းမှာကျမတို့မြင်လာရတာကဒီအမျိုးသမီးပိုင်းတွေလည်းလိုအပ်လာတယ်ဆိုတာကျမတို့သိလာတော့အဲတရက်တာ activity တွေကျမတို့တို့သွားလုပ်ပေးဖြစ်တယ်အဲတစ်ခါလေကြာနေ့တစ်ပိုင်းပေါ့နော်နေ့တစ်ပိုင်းမျိုးဆိုသူတို့ဘာတွေလုပ်ချင်လဲအဲ့ဒီရက်အတွင်းမှာဆိုမှအမျိုးသမီးအကုန်လုံးစုမှသူတို့လုပ်ခတ်တယ်နောက်မှတချို့ activity ဒါပြိုင်ပွဲတွေအမျိုးတွေလုပ်ပေးဖြစ်တယ်နောက်မှသူတို့စိတ်ဝင်စားတဲ့အရာတွေပေါ့နော်အမျိုးစကားတွေထိုက်ပြောပေးတယ်ရတယ်ဒါမှမဟုတ်ရင်တို့ဟင်းချင်းပြိုင်ပွဲဆိုလေဟင်းချင်းပြိုင်ပွဲအလျောက်နော်အချားပြိုင်ပွဲဆိုလေအချားပြိုင်ပွဲအလျောက်တို့လှုပ်ခိုင်းမှအချင်းချင်းပြောစရာဖြစ်အောင်ပေါ့နော်အဲ့မျိုးလှုပ်ပြီးဖြစ်တယ်တို့ဖက်အနေနဲ့ပြောတာတော့အဲ့တရက်တာအဲ့မျိုး activity လှုပ်တော့တို့ရဲ့စိတ်ညစ်စရာတွေခဏမေ့တော့ပါပေါ့နော်အဲစစ်ချောင်းစကန်တစ်ခုသွားတဲ့အချိန်မှာကျွန်မတို့အပိစကားတပြောတော့သူကျွန်မဘာပြောလဲဆိုတော့ now ရဲ့တက်ဆန်တပီပဲရှိရတော့မှာတဲ့ဒီအပိစကားတွေကြားရရင်တဲ့နောက်ထပ်လက်ပေါင်းများဆိုငါတို့စားစရာရှိသေးတယ်ဆိုမှခံစားရတာပေါ့နော်အဲ့မျိုးအပိစကားမကြားဘဲနဲ့ဒီတိုင်းပဲနေနေတော့ဂျန်နဲ့ဆန်တပီအတွက်ရန်ဆိုးရိမ်နေရတာပေါ့နော်ခါကြောင့်ဒီလိုအပိစကားတွေကျမတို့ဘယ်လောက်ထိတော့အသက်ဆက်ရှင်ပြီးမှဘယ်လောက်ထိမျှော်လင့်ချက်ရှိရဲဆိုတာကျမတို့လည်းဂျေဇုတင်နေဆိုတဲ့ဆာကျမတို့ပြောလာတာရှိတယ်ခါကြောင့်ဒီ activity တော့ကျမတို့တက်နိုင်သလောက်သွားဖြစ်အောင်သွားတယ်ဆီချောင်းစကန်နဲ့ရန်များတော့ကျမတို့ဟုတ်ဟုတ်အဝေးဆိုကျွန်တော်မသွားနိုင်ဒါပေမဲ့ဒီကုနီနာမှာရှေ့လူတွေအကောင်းဆုံးဖြစ်အောင်ကျွန်တော်လှုပ်ပေးတော့ဗောနော်အဲ့ဒါတော့ကျွန်တော်လှုပ်ဖြစ်တဲ့ activity တွေပါလို့ဟုတ်ကျေးဇူးပါဟုတ်ကဲ့ဆိုတော့အာနာတောင်အနေနဲ့အာ CDM ပြစ်လုပ်ထားတဲ့ဆင်မကိုပြန်ပြီးတော့အလဲကျဆွေးနွေးစေချင်တယ်ဗောနော်ဆိုတော့ဆင်မကိုယ်တိုင်ကလည်းခုနကအခက်ခဲတွေစိတ်ခေါမှုတွေပြီးကြတော့ကိုယ်ကိုယ်တိုင်မလုံခြုံမှုတွေခံစားရတဲ့ဒီကိုယ့်ရဲ့မလုံခြုံမှုကလည်းကိုယ့်ရဲ့ခွေးရချုပ်ဖောက်ခံရမှုပဲဗောနော်ဆိုတော့အဲဒီလိုမျိုးရေဆိုင်နေရတဲ့အခါမှာစိတ်ပိတ်ဆောင်နေတဲ့အခါမှာကောဒီလိုခက်ခဲဒီလိုစိတ်ခေါမှုဒီလိုခွေးရချုပ်ဖောက်ခံရမှုကိုဆင်မတယောက်အနေနဲ့အာဘယ်လိုကြော်ဖြတ်ခဲ့ရလဲဘယ်လိုရေဆိုင်ဖြည့်ရှင်းခဲ့ရလဲဗောဟုတ်အဲ့ဒါလေးဆွေးနွေးပေးပါဦးရှင့်ဟုတ်တယ်ရှင့်ကျွန်တော်ကတော့အရင်တပ်ပြောမှာစစ်ပေးဆောင်ကြရပါတော့အဲ ICT ကတည်းကတော့ပြောမှာကုသမှုတွေပြုလုပ်ခဲ့တယ်ကုသမှုဆိုတာထက်နေစင်တန်းပေါ့နော်ကျွန်တော် next ရောက်နေရပေါ့ next တက်နေပါလေပြုလုပ်ခဲ့တယ်အဲ့ဒီတက်မှာတော့အရင်ကတော့လမ်းကတော့လက်ပတ်ဆက်တော်ရတော့ကောင်းပြီပြီးတော့ဆေးတွေရတယ်ပေါ့နော်ဆေးတွေရရှိတယ်ဒီနောက်ပိုင်းမှာကျတော့လမ်းပတ်ဆက်တော်မှအဆင်ပြေဘူးအဆင်ပြေတဲ့အခါမှာဆေးရောက်ဖို့ကနည်းတယ်ဟိုအရှိအဆုံးမှညောသွားသူပဲပေါ့နော်အဲ့နဲ့ရှိတဲ့ဟာလေးနဲ့ပဲ
lúc đi này là bọn nó à trong em nhớ đó anh chị ấy anh chị gì mà anh em nói cái gì bọn nó tại chị ấy ô được làm lại à à tại lý do ngã rồi cho em nói cái gì rồi nhé rồi rồi program à hay bắt anh xem bọn nó tôi tu à anh chị nhà già đấy bảo là tôi tu à to cái nhà đấy tôi cũng phải nói cô ấy cô nhà tôi bọn nó tát mi tôi à tao này tôi ăn lụp bẹ này tham à à ya anh chị nhà đấy bọn nó ပြောဥမာကျွန်မအခုမှပြောကျွန်မမိခင်ဆိုရင်ပေါ့နော်သူသိတဲ့ကြရရောဂါခံတာပါလို့ဆိုတော့သာဝန်ကြီးပြောတာမိအတွက်ဒီတော့သွေးသွေးပြောမှလीအဲ့လိုမျိုးခံစားရရတယ်အဲ့ဒီနဲ့ကျွန်မတို့မှာကျွန်မတို့ကြတော့ပေါ့နော်အခုမှအစိုးရရှိတယ်ဆိုပေမဲ့ပေါ့နော်ဒီအစိုးရကိုယ်တိုင်ကလည်းအခက်အခဲကိုကြုံချက်နေရတယ်ဖြစ်တဲ့အတွက်ပေါ့နော်ကျွန်မတို့ထားပြတရားအမြင်နဲ့ဆိုရင်တော့ကျွန်မတို့အချင်းချင်းကပဲတ
cô chụp hình này lại khe khéo rồi tiêu này tiêu xe lên lâu rồi mà giờ chạy yên này thà vì cô nó chụp hình này đấy dù lúc này lâu dài xe lại có bỏ được chân sau vậy cô xem một chiều của nó thì lúc ấy một cái mi áo tân nhà biết tân nhà phong phong nhà đấy à lúc ấy khe khéo rồi thì lúc ấy chụp hình này của nó lúc xưa anh em nông ca sinh chúng ta rồi ai đi ai chụp cái gì mà tao cho mà không ai đi mới à mẹ mi khen nè em nhớ tân nhà sinh cô còn phải đi sinh chúng ta rồi tân nhà sau này chỉ để ý của tao cho mà transform lớp bên này của nó làm cái thứ gì khe khe gì đấy thì tôi sẽ cài vào những gì sao tập chưa của nó anh làm những gì gì đấy của nó cho theo mình mẹ trong nhà này họ khe khe lưu tố khá lưu tố khá lưu tố khá. Ok, chứ dù trên mà đấy, mà chẳng mà dù này tôi thay mà dù lưu tố khá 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 lưu tố တထဲဝေဆောက်ရပေးနေတာမျိုးတွေရှိတယ်ပေါ့ဆိုတော့ဆရာမမြစ်တွင်းနေရတဲ့ဒီမျိုးမျိုးတွေအတွက်ချူပေါက်ခံရမှုတွေနေမပပြောင်းနိုင်တော့မှာနေပါတော့အောင်ပေါ့နော်အာဘယ်လိုမျိုးဆောက်ရပေးတဲ့လဲပေါ့ဆရာမရဲ့ဆရာမကိုယ်တိုင်ကလည်းမြစ်ပြမှာစဉ်းစားပြတဲ့ဆရာမပို့ပြီးတော့ပြောနိုင်မယ်လို့ရုံချေရပေါ့နော်ဆိုတော့ဒီလိုဟာမျိုးတွေနေပါတော့အောင်ဘယ်လိုဆောက်ရပေးဒီချူပေါက်ခံရမှုတွေဒီလိုရ
ဟုတ်ကျွန်မဒီနေ့ပြင်မှာတွားရောက်မှာကူညီပေးနေရဲ့အဲသူတယောက်အနေနဲ့ပေါ့နော်အရင်နဲ့အကျဉ်းသူဝင်တော့မပြောလဲမပြောတတ်ဘူးနော်ဒါပေမဲ့ကျွန်မချင်တဲ့အပိုင်းကျွန်မတီးတဲ့အပိုင်းလေးပြောရမယ်ဆိုရင်တော့ကျွန်မတို့ကိုယ်တိုင်အမျိုးသမီးတွေကိုယ်တိုင်ကကိုကျွန်မတို့ကကြောက်နေဖို့မလိုဘူးနော်ဒီလိုအချိန်မှာကိုယ်လုံးချုံနေရကိုယ်ကပဲအဓိကကြဆုံးဖြစ်တယ်အဲဘယ်သူမှလည်းအကုန်ဒီလိုစင်မပြောဒီအရင်တရားတွေအကုန်ဖြစ်စည်းနေပြီဘောနော်ဒါပေမဲ့ကျမတို့ဒီအမျိုးသမီးအဖွဲ့အစည်းကိုလည်းလည်းဒီထက်မကလည်းတင်တန်းတွေတော့ပေးတင်နေဘောနော် training တွေများများလုပ်ပေးတင်နေခက်ခဲတယ်လမ်းပန်းဆက်သွယ်ရေးခက်ခဲတယ်ကျန်တန်းတယ်ခီးတွေဝေးမယ်ဒါပေမဲ့ကျမတို့ဒီအမျိုးသမီးအတွက်အမျိုးသမီးတွေရဲ့လှုပ်ချွေးအတွက်ဆိုကျမတို့တော့မှဒီတင်တန်းတွေများများလုပ်ပေးတင်နေဘောနော်နောက်မှကျမလည်းအမျိုးသမီးတယောက်ပဲဖြစ်တဲ့အတွက်ခုနပြောတဲ့ကိုကိုရာကပဲအဓိကကြောက်ဆုံးဖြစ်တယ်ကိုကကျွန်တော်ကြောက်နေဖို့မလိုဘူးကကွယ်ဖို့ကကိုရဲ့တာဝန်ပဲဖြစ်တယ်ကျွန်တော်ကိုကိုရာကကိုကိုမကကွယ်နိုင်ဘူးဆိုရင်ကိုဘေးနားလူလည်းကိုလိုမဆွဲထုတ်နိုင်မှာမဟုတ်ကျွန်တော်ကအတ္တမှာဆိုလူသားဖြစ်နေရပါဘောနော်ငါမိန်းကလေးဖြစ်နေလို့စမအဲ့ဒီအတွေ့လောကမထက်စေခြင်းဘောနော်ဒီမိန်းကလေးတွေကလည်းအားလုံးလုံနိုင်တယ်အခုခေတ်မိန်းကလေးတွေကလည်းကျွန်မပေါ့ဆိုမှာဒီမောင်တမ်းမှာလုံးနေကြပါတော့အဲရောက်ကြလေးပဲတိုင်နေတယ်ဒီလည်းလည်းနဲ့တော့မှအမျိုးသမီးတွေလည်းနဲ့ကင်မဆွဲကြတော့လာနေကြရလဲရှိတာပဲခါကျတော့ကျမတို့အမျိုးသမီးတွေကဒီအလုံးထဲမှာပါအတက်မှာဆိုလူသားဖြစ်ဆိုကျမတို့ကိုကျမတို့တည်ဆုံးပဲခါကျတော့ဒီအရာတွေနေပါတော့ဖို့ဆိုရင်အဓိကကျမတို့ကိုကျမအတက်မှာလောက်ပြမယ်ပြပစ္စည်းတွေပဲပြောပါပဲပြောတဲ့နဲ့တလားဖို့မှာကိုနီနာမှာရှိတဲ့ဒီလူကြီးတွေပိုင်းနဲ့ဆွေးနွေးမှာဒီအရာယူထိမ့်ထိမ့်ချောင်းချောင်းနဲ့လောက်ခိုင်းစစ်ချင်တာပေါ့နော်ပြီးတော့ဆိုဒီလူကြီးတွေကလည်းတချို့စာတချို့လူတွေကတော့အနေနဲ့အများတော့သူ့ရဲ့ area
အကျေအကျင်းပေါ်မှာမူတည်တာအာနာရှိတယ်လူရှိတယ်ဒီဖက်မှာခကြော်လေအဲ့ဒီနည်းနည်းအာနာပါဝါရှိနိုင်တယ်လူတွေနာကျမတို့မိသွေးတွေကနေပါတော့ချစ်ကဲမှာဘာတွေဘာတွေကျမလှုပ်ထားတဲ့အမျိုးလူမျိုးအတွက်ဘယ်လိုရတယ်ကကွင်းထားတဲ့ဆိုကျမတို့ဆွေးနွေးတိုင်မှာငူလောက်ရမယ်အဖေဆိုတော့တူတူတယောက်အနေနဲ့စဉ်းစားလိုက်ရင်ဒါကတာမန်ရှိနေကြပဲပြီးသွားမယ်ဆိုတဲ့စာပဲကျမတို့တွေ့ကောက်တွေ့လိမ့်မ
ti tae de lu ka jaw lo chait sa mu le lou ma di ya yi belo ka kwe pe cha ma le pa pyaw twa aw ma ho raw ma ne pa la aw belo lou cha ma le bo no a ri jama a myin ne a mya ji su ni twa pho lu ba le lo jama tin ne ho jesus ba so a syama ro syama lu mu pho ro a ni ne ko di a myu mi a ye de o sa ywe la la cha bi phi de twa di a ya de ma မပပျောက်သွားတည်တိုင်းနေပါလာအောင်ဆိုလို့ရှိရင်အခုလက်ရှိရလဲဆရာမတို့ပြောသလိုမျိုးဒေတာတွေအချုပ်ရနေပဲဖြစ်ရှင်နေရတဲ့ပြဿနာမျိုးတွေရှိရခက်ခဲစိတ်ခံမှုကတော့အများကြီးရှိရပေါ့နော်ဒါပေမဲ့ဒီကိစ္စကိုဒီချုပ်ဖောက်ခံရတဲ့အမျိုးသမီးတွေရဲ့ပြဿနာကိုဖြေရှင်းဖို့ဒီချုပ်ဖောက်ခံရမှုတွေလက်ရှိဖြစ်နေတာတဲ့နေပါသွားဖို့ဆိုလို့ရှိရင် ဟုတ်ကဲ့ဘောနော်ခုနပြောတော့အများလက်စွန်းနေတော့ကြာဘောနော်အဲ့တော့ကျမတို့ကတော့ဒီခုနပြောတဲ့အမှုသမီးတွေခွင့်ရချူပေါက်ခံရမှုတွေကြာဖက်ခံရတဲ့ဟာတွေကိုရော့ချသွားအောင်ဆိုတော့ရမှာကအရင်ဆုံးကတော့ကျမတို့ကစနစ်ပေါ့စနစ်လို့ပြောလို့ရှိရင်ခစ်စနစ်ရောင်းနိုင်ရေဘောနော်လူတွေရဲ့ จิตตုံးนี่แหละอยู่ซะตัวเนาะจิตตုံးนี่แหละชิจิตตုံးนี่แหละสนิทเปลี่ยนไปหมดเลยเนาะเอ่อมาอธิกก็ตัวอีกขอเลยนะก็ง่ากูอาจารย์แพ้ดาบาดูเลยบ่เนาะเอ่ออันนี้มันตีโพตัวจมารุกก็คุณน่ะเปลี่ยนอยู่ชื่อตัวอีกขอตะชู่ฤทธิ์จมารุกเปลี่ยนไม่ได้สนิทฤทธิ์เปลี่ยนไม่ได้อยู่ซะฤทธิ์อมีฤทธิ์บ่เนาะไอ้น่ะฤทธิ์เปลี่ยนไปหมดเลยเอ่อไอ้น่ะปีรู้สิเนาะคุณน่ะเปลี่ยนตัวเลยบ่เนาะจมารุกก็ ဒီတာပြီးပြီးမှရှိတဲ့ဥမာစစ်ဆောင်သူလဲစစ်ဆောင်အောင်စစ်ဆောင်ကော်မတီရှိတယ်သူတို့ရဲ့စီမံခန့်ခွဲမှုတွေသူတို့ချထားတဲ့သူတို့ရဲ့ပေါ်လစီတွေမှာအမျိုးသမီးတွေအကာအကွယ်ပေးတဲ့ပေါ်လစီတွေအဲပြီးလို့ရှိရင်ကြိုတင်ကာကွယ်တဲ့အစီအမံတွေပေါ့နော်ပြီးလို့ရှိရင်ခုနကာကွယ်ပေးတဲ့ဥပဒေပဲပြောပြောပေါ့နော်ဒါကတော့ဒီဒရာမှာတော့သူတို့ချမှတ်ထားတဲ့သူတို့ရဲ့ဒေတာတွေဥပဒေတွေပေါ
pinya ta re pare kana lai bo twan chin ya re pare ero juma ro di eh khuna pyo lu myo au chou ye yan dia re pi lu chi dia si ye yan dia re o pya pi lo ma juma ro a te bo pya thu thong bu lu le let shi chin ni ma juma ro ka ro a ta nai so bê lô chín bê yêu bọn nó bê lô chín tân giam lên lô pure chim mãi ra rượu chim mãi lu mu tay wai kia lạ trai bọn ta rượu chim mãi kèm phô sao bù lu lê phô sao rê chim mãi kuna pure lưu bọn chị kuna xì xì lê tết rượu mê bì u sao lê kanga nam mãi nè yu hà lê lưu lê bì sông kê tê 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 Pinya pee long and say we bono, ni nice new season, yale, tallo pudu at day, and my salary down put to a bono, and Ludi lo pudu at day. Now cook and do go no bebono, does a moon a cheap pudu at day, bono, dido, puna pure, and a shida lure, so can chat up by quish and lurimaga, and the appeal, she pudu rebono, Biloche, puna pure, the song chat up by quit, Nuliarima, Biloche, the Usan and the Arima, got a new miri, bow you let diga tap. ဒါမှပဲခုနပြောတဲ့အမျိုးသမီးရေးတွေကိုဘယ်လိုထည့်သွင်းစဉ်းစားမလဲဘယ်လိုကူညီရမလဲဘာတွေလောက်ရမလဲဆိုတာတွေကိုကျွန်တော်တို့လောက်ဖို့လိုအပ်တယ်ပေါ့ခုနပြောသလိုအမှစစ်ချောင်းကူညီနေတဲ့ခုနဆက်မရီရီရောကစားပေါ့နော်ကိုရီးယားနေတဲ့ဒေတာတွေမှာစစ်ချောင်းကွန်ပျူတာတွေရှိမဲပေါ့နော်ကိုယ့်ရဲ့ရောက်ရှိတဲ့နေရာတွေမှာဆိုလဲအဲ့ဒါတွေကိုပြော ပေးဖို့လဲလိုအပ်တယ်ပေါ့နော်အဓိကခုနပြောလို့အစီအမံတွေပေါ့အမျိုးသမီးအတွက်ကြိုတင်ကာကွယ်တဲ့စီမံတွေဖြစ်လာပြီဆိုဘယ်လိုမျိုးကာကွယ်ပေးရမလဲဖြစ်ပြီး
ပြီးတော့အဲ့လိုမှာပြင်မျိုးဟိုသူတို့အတွက်ပေါ့နော်ကုစားပေးရမလဲထူထောင်ပေးရမလဲဆိုတဲ့ဟာတွေကိုကျူတင်ချမှတ်ဖို့ဆိုရအရေးကြီးတယ်ပေါ့ခုနပြောလို့မှာကလည်းဘာလဲဒီအစိုးရတရားရဲ့လို့မဟုတ်ပေမဲ့အစိုးရတရားလို့နောက်ဆောင်နေတဲ့တင်ဖွဲ့ရှိတယ်သူတို့စီကိုကျွန်တော်တို့ဟိုမြန်မြန်ပြောနိုင်ပေးဖို့လို့လဲသူတို့ကနေပြီးတော့ဒါမဲ့ ဖွဲ့စည်းတဲ့အနေနဲ့လည်းဒီအမျိုးသမီးတွေရိုက်ခွေးချုပ်ဖောက်ခံရမှုကိုအာဟိုကြည့်ပြီးတော့ဒီအကူအညီဆောင်ရွက်ပေးဖို့လိုတယ်ဆိုတဲ့အမျိုးသမီးတွေနေသွားတယ်ပေါ့နော်ဟုတ်ဆိုတော့ဒီနေ့စကဝါရတော့ဒီလောက်ပါပဲလို့ပေါ်ဝေးပေးတဲ့ဆရာမအူချစ်စစ်တိုင်းကိုလည်းကျေးဇူးတင်ပါတယ်လို့ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်